အားလုံးမင်္ဂလာပါစံကေအန်လိုက်တမင်မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်စာနီကျော်ပါစီမံခန့်ခွဲမှုဘာသာရပ်တွေကိုတင် जा ပို့ချနေတဲ့ဆရာတယောက်ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုလေးမှာလူတစ်ယောက်အတွက် EQ မြင့်မားအောင်ဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းကိုမျှဝေသွားမှာဖြစ်ပါတယ် EQ နဲ့ပတ်သက်ပြီးပထမဦးစွာပြောချင်တာက EQ ဆိုတာမွေးရပါအရေးချင်းမဟုတ်ပါဘူးအသက်အရွယ်နဲ့လည်းမဆိုင်ပါဘူးယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ဘယ်သူမဆို EQ မြင့်မားအောင်လေ့ကျင့်ယူလို့ရပါတယ်လူငယ်ဖြစ်ဖြစ်လူကြီးဖြစ်ဖြစ်ဘယ်အရွယ်မဆို EQ မြင့်မားအောင်လေ့ကျင့်ယူလို့ရပါတယ် EQ မြင့်မားအောင်မလုပ်ခင် EQ အကြောင်းအရင်နားလည်ဖို့လိုအပ်ပါတယ် EQ ဆိုတာဘာလဲ EQ ရဲ့အဓိပ္ပာယ်ကဘယ်လိုလဲ EQ ဆိုတာ emotional quotient ပါ EQ ကို emotional intelligence လို့လည်းခေါ်လို့ရပါတယ်သူ့ရဲ့အဓိပ္ပာယ်က EQ ဆိုတာကိုယ့်ရဲ့စိတ်ခံစားမှုကိုထိန်းနိုင်ပြီးသူတစ်ပါးရဲ့စိတ်ခံစားမှုကိုနားလည်ပေးနိုင်တဲ့လူမှုဆက်ဆံရေးအရေးချင်းလို့လွယ်နားလည်လို့ရပါတယ် EQ မြင့်ကျင်တဲ့ပုဂ္ဂိုလ်ဟာ EQ နှိမ့်သူနဲ့ EQ မြင့်သူကိုခွဲခြားတတ်ဖို့လိုအပ်ပါတယ် EQ နှိမ့်သူဆိုတာကိုယ်စိတ်ကိုမထိန်းနိုင်သူစိတ်လိုက်မှန်ပါလုပ်တတ်သူဒေါသကြီးသူဆက်ဆက်တိမခံသူသူတစ်ပါးကိုနားလည်မှုမပေးသူကိုချင်းဆောင်စိတ်မရှိသူကိုခေါ်တာဖြစ်ပါတယ် EQ မြင့်သူဆိုတာကတော့ကိုယ်စိတ်ကိုထိန်းချုပ်နိုင်သူသူတစ်ပါးရဲ့စိတ်ခံစားမှုကိုနားလည်ပေးနိုင်သူသူတစ်ပါးကိုစာနာတတ်သူကိုခေါ်တာဖြစ်ပါတယ် EQ မြင့်မားအောင်ဘာလို့လုပ်ဖို့လိုအပ်တာလဲ EQ မြင့်မားတဲ့ပုဂ္ဂိုလ်ဟာအများရဲ့ချစ်ခင်လေးစားမှုကိုရတယ်အများရဲ့ယုံကြည်မှုကိုရတယ်အများရဲ့အသိမှတ်ပြုမှုကိုရတယ်နောက်ပြီး EQ မြင့်တဲ့ပုဂ္ဂိုလ်ဟာအလုပ်မှာလည်းအောင်မြင်တယ်ဘဝမှာလည်းအောင်မြင်တယ်ဒါကြောင့်ကျွန်တော်တို့တွေဟာ EQ မြင့်မားအောင်လုပ်ဖို့လိုအပ်တာဖြစ်ပါတယ် EQ မြင့်မားအောင်ဘယ်လိုလုပ်ရမလဲလူတစ်ယောက်မှာ EQ မြင့်မားဖို့အတွက်စွမ်းရည်၄မျိုးလိုပါတယ်နံပါတ်1 self awareness ဆိုတာကိုယ်စိတ်ကိုသိခြင်းဖြစ်ပါတယ် EQ မြင့်ခြင်းတဲ့သူဟာကိုယ်စိတ်ကိုသိဖို့လိုပါတယ်ကိုယ်စိတ်ထဲမှာဘာတွေဖြစ်နေလဲကိုယ်ဘာတွေစဉ်းစားနေလဲဘာတွေတွေးနေလဲကိုယ့်ရဲ့ခံစားချက်ကဘာလဲဆိုတာသိဖို့လိုပါတယ်ကိုယ့်ရဲ့ခံစားချက်ကိုသိရှိဖို့ကိုယ်စိတ်ကိုသတိထားပြီးစောင့်ကြည့်ရမှာဖြစ်ပါတယ်ဒီလိုမျိုးသတိထားပြီးစောင့်ကြည့်မှသာကိုယ်စိတ်ကိုသိပြီး EQ မြင့်တဲ့သူဖြစ်လာမှာဖြစ်ပါတယ်နံပါတ်2 self control ဆိုတာကိုထိန်းချုပ်နိုင်စွမ်းဖြစ်ပါတယ် EQ မြင့်တဲ့သူဟာကိုထိန်းချုပ်နိုင်စွမ်းရှိဖို့လိုပါတယ်တနည်းအားဖြင့်ကိုယ့်ရဲ့ခံစားချက်ကိုထိန်းနိုင်ဖို့လိုပါတယ်ကိုကဘလို့ချင်းနေဆိုဒေါသထွက်တယ်ဘလို့ချင်းနေဆိုစိတ်တက်ကြတယ်ဘလို့ချင်းနေဆိုစိတ်ညစ်တယ်စိတ်ပြောတယ်ကြောက်ရွံ့တယ်စိုးရိမ်တယ်ဆိုတာမျိုးကိုတတိထားစောင့်ကြည့်ပြီးထိန်းချုပ်နိုင်ဖို့လိုပါတယ်ကိုယ့်ရဲ့စိတ်ခံစားချက်ကိုထိန်းချုပ်နိုင်မှသာ EQ မြင့်တဲ့သူဖြစ်လာမှာဖြစ်ပါတယ်နံပါတ်3 social awareness ဆိုတာသူတစ်ပါးရဲ့ခံစားချက်ကိုသိခြင်းဖြစ်ပါတယ် EQ မြင့်တဲ့သူဟာသူတစ်ပါးရဲ့ခံစားချက်ကိုသိဖို့လိုပါတယ်သူတို့ဘလို့ခံစားနေရလဲသူတို့ဘာတွေတွေးနေလဲဆိုတာကိုသိရမှာဖြစ်ပါတယ်သူတစ်ပါးရဲ့ခံစားချက်ကိုသိဖို့ဆိုရင်သူတစ်ပါးကိုဂရုတစိုက်နားထောင်ပေးဖို့လိုပါတယ်ဂရုတစိုက်နားထောင်ပေးမှသာသူတစ်ပါးရဲ့ခံစားချက်ကိုသိရှိနားလည်နိုင်မှာဖြစ်ပါတယ်နံပါတ်4 relationship management ဆိုတာဆက်ဆံရေးစွမ်းရည်ဖြစ်ပါတယ် EQ မြင့်ကျင်တဲ့သူဟာဆက်ဆံရေးစွမ်းရည်ကောင်းဖို့လိုပါတယ်လူတွေနဲ့ထိတွေ့ဆက်ဆံတဲ့အခါအစင်မပြေမှုတွေအခက်အခဲတွေသဘောထားကွဲလွဲမှုတွေရှိတတ်ကြပါတယ်ဒါပေမဲ့လည်းပဲကျွန်တော်တို့တွေဟာတခြားသူကိုကောင်းစွာနားလည်ပြီးအစင်ပြေအောင်ဆက်ဆံနိုင်ရမှာဖြစ်ပါတယ်တနည်းအားဖြင့်ဆက်ဆံရေးကောင်းမွန်ရမှာဖြစ်ပါတယ်ဆက်ဆံရေးစွမ်းရည်ကောင်းမှသာ EQ မြင့်တဲ့သူဖြစ်လာမှာဖြစ်ပါတယ်လို့ပြောရင်ဒီနေ့ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်